后果的，现在谁会负责？现在谁来？赶紧没。你妈皮肤吧嘞，你妈裤底带月底带成身体不呢？之前他看嘛，吃都有咱们他给不包，哦，过夜靠那嘛，过夜身体嘛不呢？过夜那嘛，过米巴西耶，过老西耶，过夜过地老过周三没，过明年周三你还没说来呗？靠那天来说，哦，七月了，哦，吃都有咱们他给不包呢？咱们之前嘛，然后过吃的都稀烂稀烂来那呗，哎，现在呢，不要再话，过年了没稀巴了。ဒီမှာကအိနေဟိုကိုအိနေမှာပဲနေရာများတယ်အလုပ်ရှိရဆိုလဲအလုပ်ကိုလည်းဖိဖိရမမရောနေရာလောင်းလိုက်ပို့တယ်ကိုနာမှာပဲတစ်ချိန်လုံးရှိနေပြီးတော့အပြင်နေပါတယ်တငယ်ချင်းတွေနဲ့ရှောက်သွားမျိုးလည်းမရှိဘူးတငယ်ချင်းလည်းအများကြီးမထားတတ်ဘူးဆိုတဲ့ခါကျတော့ဟိုကိုမောင်တီးတက်နေလို့ဖြစ်နေတာပေါ့နော်အဲ့တော့ဟိုကိုအနာလာချင်းနာမှာပဲအခွင့်အရေးမရှိဘူးပေါ့နော်အဲ့လိုမျိုးစိတ်ကူးရင်ထားတာမျိုးတော့မရှိဘူးပေါ့နော်အဲတစ်ချိန်ချိန်မှာကိုယ်ချစ်လာမဲ့မြင်လို့လာမဲ့သူရှိလာခဲ့မယ်ဆိုရင်တော့ကိုမိဘကလည်းအဲလက်ခံပေးနိုင်လောက်တယ်ကိုယ်လည်းအရန်ကိုချစ်တယ်တစ္ဆာရှိရဲ့အမျိုးကောင်းသားတယောက်ယောက်ျားကောင်းတယောက်ဖြစ်စေချင်တယ်ပေါ့အခုချိန်ကြီးတော့ဟိုစိတ်ကူးရင်ပြီးတော့အဲစိတ်ကူးရတဲ့ချစ်သူဆိုတာမျိုးတော့မရှိခဲ့ဘူးမတွေးခဲ့ဘူးပေါ့နော်ဒါပေမဲ့တစ်သက်လုံးတယောက်ထဲနေသွားမှလည်းဖြစ်ချင်မှလည်းဖြစ်နိုင်မှာပဲလေဆိုတော့တချင်ချင်းမှာတွေးလာမယ်ဆိုရင်တော့အဲ့လိုမျိုးလူမျိုးဖြစ်စေချင်ပါတယ်